ဘလောက်အောက်တန်းကျရုပ်ပါတာကိုငါတို့တိုင်းပြည်မှာဒါကိုလက်လျူချုပ်ဝင်သလားအမှန်တရားအတွက်တကယ်ပြောနေတော့မှန်တယ်ဟေးဟုတ်တယ်ဟာဒီလိုပြောရဆိုရမှာလို့အကြောင်းကျုပ်ပေါ်မှာတကယ်သိတယ်ဆိုတကယ်ခံစားလို့ရတယ်ဆိုဒါဒီအကြောင်းသားကိုမေတ္တာရက်ခံခြင်းနဲ့ဝိုင်းဝန်းပြီးတော့လုပ်ဖို့မကောင်းဘူးလားတကယ်ကောင်းပြီမမိုင်းမှရှိတဲ့ရန်တန်တာတွေဒီလိုတိုင်းပြည်ပေါ်မှာဗျာတိုင်းပြည်ကောက်ရမယ့်လက်နက်တွေနဲ့တိုင်းပြည်တော်မတတ်ပါနဲ့နော်အဲ့တော့မဲခိုးလို့မဲနေလို့ဖြစ်တယ်ဆိုလို့ရှိရင်လည်းတရားစစ်ဆေးပါနော်တိုင်းပြည်အာဏာကိုပြည်သူတွေကအခုစနစ်တကျနဲ့မေတ္တာနဲ့ဥပမာပေါ်ဘာလက်နဲ့မှမကင်ပဲနဲ့ဆန္ဒပြတဲ့ခါမှာဘာလို့ပြစ်တတ်ခဲ့တာလဲဘာလို့မတရားလုပ်ခဲ့တာလဲဒီစနစ်ဟာပြစ်တတ်လိုက်ရင်ငြိမ်သွားမယ်ဆိုတဲ့စနစ်မျိုးနဲ့ထင်ရလုပ်ခဲ့တယ်မို့လားတိုင်းသူပြည်သားတွေရွေးချယ်တဲ့ပုံကူတွေပေါ်မှာကျမ်းမာရေးလူဝေးစည်းဝေးနိုင်ငံအတွက်တနိုင်ငံလုံးအတွက်တိုးတက်အောင်သွားရမယ့်အခြေအနေတွေမှာအကုန်လုံးယနေ့ဆုပ်ယုပ်ကုန်ပြီမို့လားအကုန်လုံးဆုပ်ယုပ်ကုန်ပြီမို့လားဒီဆုပ်ယုပ်မှုတွေကပုံစံလုံးတင်ရောက်နေတဲ့လူကြောင့်မဟုတ်ဘူးEBC ရောက်မဟုတ်ဘူးဒါရီယာအာနာယူပြီးတော့လူတစုကထင်အားလုပ်လို့ယနေ့ငါတို့ဒုက္ခတွေ့နေရတာပေါ့လားဒါရီယာငါတို့အတိတ်ကမကောင်းလို့မဟုတ်ဘူးဒါထာဝရဘုရားဖန်ဆင်းထားတာမဟုတ်ဘူးဒါရီယာအာဒါဒါရီယာဒါရီယာမန္တနောက်ရှက်ထားတာမဟုတ်ဘူးအာနာယူတဲ့လူတစုနော်ကြောက်မတရားလုပ်တဲ့လူတစုကြောက်ယနေ့ငါတို့တိုင်းပြည်ဒီဒုက္ခတွေ့နေရတာဒါဆိုတော့ဘီဒီဒုက္ခတိုင်းပြည်လုံးတွေ့နေရတဲ့ဒုက္ခကိုဘာသာမြေလူမျိုးမျိုးတွေ့နေရဒုက္ခကိုဘာသာဝင်တွေအားလုံးကထိုအကြောင်းပါကိုရှက်တတ်အောင်ကိုယ့်ရဲ့မေတ္တာတရားတွေကိုယ့်ရဲ့ကိုခြင်းတရားတွေနဲ့တော့တောင်းပန်ဖို့တိုးချို့ဖို့ပြစ်တာရက်ခံဖို့ပါဇက်လေးကအတန်လေးထုတ်ပေးဖို့တော့အားလုံးမလိုဘူးလားအားလုံးမှာတောင်းဝန်မရှိဘူးလားဤနိုင်ငံထဲမှာနေဒါကိုဥပက္ခပြုတယ်ဆိုတာလူတောင်းဝန်ပဲလားပြောတယ်ပြောတတ်တာကိုမပြောတာလူတောင်းဝန်ပဲလားအဲ့ဘာသာရေးဆရာဆိုတော့တိုင်းသူပြည်သားလူတွေနဲ့ဆွမ်းဆောင်ပြီးတိုင်းသူပြည်သားဒီလိုဖြစ်နေတဲ့အချိန်မှာဒီမတရားမှုမှာမပြောပဲနဲ့နေတယ်နှုတ်ဆက်နေတယ်ဆိုတာတော့တိတဲ့ကြောက်နေတာမရှိတော့ဘူး။ဒါတော့ကို့မှာဘာပညာတွေတက်တယ်၊ဘာစာပေတွေသင်ထားတယ်၊လာမပြောနဲ့။တော့လူလောကတွေအသုံးကျတဲ့ဓမ္မ၊ဒါနည်းပြောရင်တော့အသုံးကျတဲ့အကြောင်းမဟုတ်ရက်တက်ဖို့ငါတို့ကအကျမ်းမဖက်နဲ့ကဲတဏှတ်တွေမကင်တဲ့ထိုဘုန်းကြီးတွေကလမ်းပေါ်ထွက်လာတဲ့ထိုဘာသာရေးဆရာတွေကအားလုံးကအာနာလူတဲ့လက်ပါစီတွေကိုကဲမေတ္တာရက်ခံစာထုတ်လို့မရဘူးလား။တန်ခအဖွဲ့စည်းတီးတီးရ။အဲကျောင်းတိုက်တီးတီးရမေတ္တာရက်ခံစာထုတ်လို့မရဘူးလား။အဲမေတ္တာရက်ခံစာထုတ်တာလေးတော့ဖတ်ခံမှာကြောက်နေဆိုရင်တော့ဘာကောင်းတော့ပါတော့။ကြောက်ချာချိတ်ပိတ်ပါကြောက်တယ်ဆိုဘာကောင်းလို့မပိတ်ပြည်စမ်းပါတနေငါလို့ပိတ်တော့လေပိတ်စမ်းပါကိုတိုင်းကြီးရဲ့ယနေ့သေးကြရတနာလေးကဲစဉ်းစားကြည့်စမ်းသားလေးသမီးလေး16နှစ်18နှစ်အသက်20ကျော်လေးအစိတ်ပါဝင်ယနေ့30တပတ်နေတယ်30အထက်တော့သိပ်မရှိဘူးတော့အသက်ပေးဖို့ကပေးပြီးတော့ဒီမတရားမှုတွန့်လန့်နေကြတာလူတတ်နေတာမဟုတ်ဘူးမှတ်ထားတစ်ဖက်နဲ့တစ်ဖက်တတ်နေတာမဟုတ်ဘူးအားလို့ရားလို့တတ်နေတာမဟုတ်ဘူးအားလို့ရားလို့တိုက်နေတာမဟုတ်ဘူးအားလို့ရားလို့လက်နဲ့ကင်နေတာမဟုတ်ဘူးအဲသူတို့လည်းခမည်းတော်လိုပဲအားလုံးသင်္ကန်းလေးဝတ်ပြီးအေးဆေးနေနေတာပေါ့တော့သင်္ကန်းပွင့်ပြီးအေးဆေးနေမလားဆိုနေကျင်တာပေါ့တိုင်းမှာပြဿနာမတည့်နော်ကောင်းပြီသင်္ကန်းပွင့်ဘူးဆိုရင်လူလောကလေးမှာသက်သူအုပ်လေးသူလှုပ်ရှားပြီးတော့အေးချမ်းရနဲ့တခြင်းနေနာထောင်လိုက်သူ့လေးနဲ့သူ့မိားနဲ့သူ့ဇနီးနဲ့လူငယ်တို့ဘာဝပျော်ရွှင်ချမ်းမြေ့ငြိမ်းချမ်းစွာနေကျင်တာပေါ့ခီးလေးတွေဘာလို့သွားပြီးတော့လွတ်လွတ်လပ်လပ်နဲ့နော်နေရတာပေါ့တိုးတော်လည်းပဲဒီမတရားမှုဒီတိုင်းလက်ခံလို့မဖြစ်ဘူးဆိုတဲ့အမှန်တရားစင်နာရရောက်ဒီလိုတွန်းလှန်မှုဖြစ်တာဒါဝနာလည်းဘို့လို့လေယနေ့ဒီလိုဖြစ်လာကြကြမှာတချို့ဘုံကြီးတွေအောက်ကလေးအာပေါ့နော်နော်နံပါတ်တွေထုတ်ပြောရမယ်ဒီ IBC တော်ပြီးသားတို့မကြောက်နေဒီကောင်းလေးတော့ဒါတွေကိုအကျန်းဖက်တယ်ဘာညာနဲ့တော့တော်ပြောတောင်ပြောအယူတွေကဒီလိုတွေပြောတယ်အာနာလူပြည်လူသတ်တော်တော့ဒီကောင်းလေးမပြောဘူးတခွမမှာဘူးဒီကောင်းလေးနော်ကောင်းပြီဒီမိုင်းတော်ဆန်းစုကြည်တို့ဥမာ NLD ဆိုရတဲ့တော့ဒေါ်ဆန်းကြီးနဲ့တွေ့ကြလို့ဒီကောင်းအတင်းကတ်တာနေပြီးတော့လာတာအယူတော့တနည်းပြောရရင်တော့ကိုယ့်ရဲ့သီလသမားကြီးပညာနဲ့ရိုးဖြောင်းစွာလောကကိုမသွားဘဲနဲ့ကိုတတ်ထားတဲ့အတတ်ပညာနဲ့လောကကိုအစိတ်ကတ်နေတဲ့ကောင်းလေးဒါကြောင့်မို့လို့ဦးဇင်းတို့ပြောတာဘာနဲ့ချုံပြောတာတိတ်မှန်တယ်တော့ဒွိကောပညာရှင်ဘာမှမသိတဲ့လူတွေစနစ်မနော်အသိပညာမနော်ဏီမာလမ်းမကိုသိထားတဲ့ကောင်ကလောကကိုအစိတ်ခတ်တယ်ဟုတ်တယ်ကိုယ့်ကိုအစိတ်ခတ်ရင်လူတစ်ယောက်ကအစိတ်ခတ်ရင်လူတစ်ယောက်ပဲသိမယ်လူတစ်စုကိုအစိတ်ခတ်လူတစ်စုပဲသိမယ်ဒါပေမဲ့ယနေ့တတိုင်းပြည်လုံးကယူဆမားနဲ့အစိတ်ခတ်နေတဲ့ဒီသင်္ကန်းဘတ်တွေဒီသင်္ကန်းဘတ်တော်ပြီးသားတို့လို့ IBC တော်ပြီးသားတို့လို့ကောင်းနေရောက်မုံရွာမုံရွာကွာမုံရွာ IBC တော်ပြီးသားဒီကောင်ပြောပြီးမနစ်ကလည်းနော်ဒီကောင်မျိုးတွေရောက်ငါတို့ဒုက္ခတွေ့နေတာဒါကိုသိဖို့လိုပါတယ်ငါတို့တိုင်းပြည်မှာရှိရတဲ့ဓမ္မတွေကလည်းဒီလိုကြောင်းလို့ပြောရသွားထားလို့ငါတို့သားမီးပတ်စံမကုန်ဘူးဆိုပြီးတော့သွားထားတယ်ဒီကောင်ကအယူဆမှစိတ်ခတ်နေတာပညာရေးပညာရေးပညာရေးနဲ့သာတိုင်းပြည်ဒီဆောက်ရဟုတ်တာပေါ့ကွာသိသိလက်ထက်ကလည်းကြွေးကြော်ခဲ့တာပဲဟုတ်ဒါပေမဲ့ဘာပညာရေးလို့ကျုံပညာရေးလေကွာဟုတ်တယ်မလားအာနာရှင်ကအမြဲတမ်းတနတ်နဲ့မိုးထားတယ်ရုံးဖွဲ့စည်းတိုင်းမှာသူအာနာယူရဲ့တနတ်ကင်တွေကထိတ်တန်းရနေရာယူထားတယ်မင်းတို့ငါတို့တိုင်းသူပြည်သားတွေရဲ့ဘာသာမျိုးလူမျိုးမျိုးရဲ့သားသမီးတွေကကဲအဲကြောင်အဲ့နေရာမှာအကြောင်းတွေမှာဘွဲရရလာတယ်အဲ့ဌာနတွေမှာအလုပ်သွားလို့တော့အဲ့ဌာနမှာလုံးလုံးတဲ့ခါကျတော့ကဲကို့ပညာရက်နဲ့ထိတ်ကနေပြီးတော့လောကအတွက်ကောင်းကျိုးဆောင်ရွက်ဖို့ရလာတနတ်ကင်ထားတဲ့အာနာယူစစ်စစ်ကဌာနအသီးသီးမှနေရာယူပြီးတော့မင်းတို့ရဲ့သားသမီးပညာတတ်တွေကိုခေါင်းနှင်းနေတာပေါ့ဘူးလားတော့သိသိလက်တကရယနေ့ထိအတတ်ပညာရေးအတတ်နေပညာရေးစနစ်လုံးလိုက်တယ်ငါတို့နိုင်ငံရဲ့ပညာရေးစနစ်ကစောက်ထုံးမိုးမြောမကြပါဘူးလားဆရာသမားတွေရဲ့အည်သွေးတွေမနှိမ့်ကုန်ဘူးလားဆရာသမားတွေကိုပြစ်မတင်ဘူးဒ
ဒီပညာရေးတို့ရတယ်ဒီပညာရေးရမယ်ပေါက်ပွားလာတာမို့လို့အကုန်လုံးရည်သွင်းနေတယ်အဲ့ရည်သွင်းတော့နေအောင်လုပ်ခဲ့တာဘာတော့တော့ပညာရေးစနစ်နဲ့နိုင်ငံကြီးကိုတိဆောက်အောင်ဆိုတဲ့တိမ့်စိန်တို့ဟုတ်လားချွေမန်းတို့ခင်ညွန့်တို့ဟုတ်လားမင်းအောင်လိုင်းတို့အဲ့တော့ဖြစ်ရအခုဒီလူကနွားတွေကြောင့်ဒီလိုဖြစ်တာမို့လားယနေ့ IMEC တော်ပြီးသားကပညာရေးနဲ့သာတိုင်းပြည်ကိုတိဆောက်လို့ရငင်းငယ်တွေကတိဆောက်လို့ရတယ်အယူမင်းတိုင်းပြည်မတရားတတ်နေတာမင်းလည်းအညာသားပဲအဲ့မှာတိုင်းသူပြည်သားကိုတတ်ဖြတ်နေတာမင်းတခုံးမှအာနာလူနဲ့လက်ပါစီကြတခုံးမှမပြောဘဲနဲ့တိုင်းပြည်တွေကောက်အောင်လုပ်မဲ့သူတွေကြတော့မင်းပြောဆိုနေတာဟာမင်းဟာအစိတ်ခတ်နေတာတိုင်းပြည်ကိုဒီလူကောင်မျိုးရဲ့အကြောင်းမှသွားထားတဲ့ခါကျတော့ကိုသားသမီးတွေဘာအစိတ်ဝင်မလို့နော်အမျိုးသားရေးဆိုချားလူမျိုးမုံနဲ့စိတ်တွေဝင်လာမယ်နော်အခုအမတ်တရားတော့မပြောဘဲနဲ့နော်အမတ်တရားတော့မပြောနဲ့ဆိုကြပါစို့ကွာလူတယောက်ဟာစမ်းမကြီးမကောင်းဘူးမင်းမကောင်းဘူးအစိတ်မိနေတယ်ဒါရီအကြီးကြီးဖြစ်ပြီးတော့ညောင်ဆူးနေတယ်အဲ့တော့အဲ့လိုအားစီးတွေတိုက်လို့ရတယ်။အဲ့တော့သောပိတာမင်းငါမင်းမယ် IMEC ဆီရပေါ့။နော်မင်းအဲ့လိုဖြစ်နေတဲ့ခါမှာနော်အဲ့တော့အညောင်ကြီးစူးနေတယ်ကွာ။မတန်စိတ်တွေအစိတ်တွေအများစိတ်တွေတက်နေတယ်ကွာ။အစိတ်တက်နေတယ်ကွာ။အထဲမှာကင်ဆာယောဂါဖြစ်နေတယ်ကွာ။အခြားယောဂါဖြစ်ပြီးလူကမထနိုင်ဘူးကွာ။အဲ့တော့အဲ့လိုထမင်းစားနိုင်အောင်လို့ဆိုပြီးတော့ချက်ချက်မှလမ်းလျှောက်နိုင်အောင်လို့ဆိုပြီးမင်းအားစီးတိုက်လို့ရ။အဲ့ညောင်ကိုမထမင်းနဲ့အဲ့အစိတ်ကိုကြောက်အောင်မလုပ်ဘဲနဲ့အဲ့ယောဂါကိုနော်အကြောင်းကိုရအောင်မလုပ်ဘဲနဲ့မင်းအဲ့လူတယောက်ကိုထသွားအောင်ပျော်ရွှင်ဖြစ်အောင်လုပ်လို့ရလားမရဘူးအဲ့အကြောင်းပါကိုတတ်ပြီးတော့မှခေကောင်လူကအားစီကျွေးပြီးတော့မှပျော်ရွှင်ချမ်းပြေအောင်နော်ယောဂါပျော်စီကိုအရင်တက်ရတယ်အားစီနောက်မှတက်ရတယ်ယောဂါကိုအရင်ကုပါတယ်ကွာမင်းဗုဒ္ဓရဲ့နေရာဟာအကြောင်းပါကိုပဲတတ်တယ်ဆိုမင်းဒီလောက်လေးတော့စဉ်းစားဘာလို့တိုင်းသူပြည်သားတွေစကလုံးတွေနောက်မှမမျောနဲ့အကြောင်းကျိုးပေါ်မှာအခြေခံစဉ်းစားဒီဘုန်းကြီးပြောနေတဲ့စကားတကယ်အကြောင်းကျိုးမှန်ရဲ့လားလူသမိုင်းတွေကောင်းစီတာဖြစ်ရဲ့လားလူတံပေါ်လူသိခေါင်မြင့်စီရလားငါတို့ထက်မြက်တဲ့အတွေ့ခေါ်နဲ့ကိုယ်တိုင်ကိုယ်ပိုင်ညာနဲ့ကိုတကယ်ယုံကြည်မှုနဲ့ရဲရဲမှုကိုရောက်စီဖြစ်စီတဲ့အပြောဆိုအလုတ်ကံမျိုးတွေဖြစ်ရလားလို့တရားစဉ်းစားဖို့လိုတယ်။ဒါကြောင့်မလို့အတိတ်ကောင်ပုံချပြီးတော့မှဟာငါတို့ကဝကျွေးတွေကြီးလိုက်တာဝက်ပါပဲဆိုရယ်စကလုံးကြီးကိုသုံးတာကိုရှောင်ရနော်အခုငါမကောင်းတာလို့ရင်မကောင်းတဲ့အကျိုးဖြစ်မယ်။သူများမကောင်းတာလို့လည်းမကောင်းတဲ့အကျိုးဖြစ်မယ်။ဒါပေမဲ့မကောင်းတဲ့အကြောင်းတရားသည်မကောင်းတဲ့အကျိုးတရားဖြစ်ပေါ်စေဆိုရင်အဲ့မကောင်းတဲ့အကြောင်းတရားကိုပစ္စုပ္ပန်ကငါလို့ရင်ငါပဲပဲသူများလို့ရင်ရက်တောင်ငါတို့ဖွဲ့စည်းရဲမှာအမှန်တရားကိုမြတ်လို့တဲ့သူတွေအမှားလို့ရင်ငါတို့ရက်တောင်လုပ်တယ်နော်အမှားတရားဟာဖုံးကားပြီးတော့မှဗတ္တရားအကြောင်းမှအကြောင်းဖြစ်တဲ့ဒုက္ခတွေမသိအောင်ငါတို့လုပ်မယ်လို့ပစ္စုပ္ပန်ဒီလိုကြိုးစားရတာကွာအတိတ်ပုံချရတာလည်းမဟုတ်ဘူးဒါအတိတ်ကဝေကျွေးတွေကြောင့်တွေ့နေရတယ်လို့လို့ရတာမဟုတ်ဘူးဒါကြောင့်မလို့အမှန်တရားကိုကြိုးစားနေရဆိုရင်အမှန်တရားကြိုးစားတဲ့လူတွေခြေကနေတကယ်ကိုဝုန်းဝန်ထော်တာကြိုးစားနိုင်ဖို့နောက်ကလည်းထို့အမှန်တရားရဲ့အထောက်ပံ့ကိုတိုင်းသူပြည်သားအများကထို့အမှန်တရားအတွက်လူသမိုင်းအတွက်လူကုံတိတ်ခါအတွက်လူတံမိုးရှိအောင်ဟောကိုယ့်ရဲ့တက်မြောက်ထားတဲ့အတတ်ပညာတွေကိုချပထားတဲ့စီးပွားရေးလွတ်လွတ်လပ်လပ်သုံးဆွဲအောင်ခေါင်းပေါ်ရင်ကော့ပြီးတော့ကိုယ့်တက်ပညာကိုလောကထဲမျှဝေဝင်ရအောင်ကိုယ်လည်းသုံးစားသူများလည်းဖြတ်ဝေဝင်ရအောင်နော်ဒီမတရားမှုချုပ်ငြင်းအောင်လုပ်ရတယ်အခုတော့ကိုချပထားတဲ့စီးပွားမင်းတို့ရဲရဲသုံးသေးလားငါတို့သုံးလို့ရသေးလားနိုင်ငံမှာဟိုဟိုကေပေးပိတ်ထားနဲ့ဟိုဟာဟိုဟာချက်ထားနဲ့ဒီကညှက်ထားနဲ့အမျိုးမျိုးဒီကောင်လေးအာနာယူဆက်ဆက်ဟာဒီလိုလုပ်နေတာမဟုတ်ဘူးလားငါတို့ငွေကိုလွတ်လွတ်လပ်လပ်လွှဲလို့မရတော့ဘူးလေအကုန်လုံးကို तू က तू အာနာစီးမိုးနေတယ်ပြတိုက်ပြီးဒုက္ခပေးနေရမို့လားဒီစနစ်ကိုမှဖြိုမချဘူးဆိုရင်ငါတို့နိုင်ငံဟာတနည်းပြောတော့လူစင်စစ်ကနေပြီးတော့ကွာတင်းတနည်းပြောတော့နှခါလို့ဖောက်ခါတဲ့နွားတဲ့ဆိုးပြီးကွာငါတို့နိုင်ငံကဲဘာသာရေးဆရာတို့အကြောင်းမဟုတ်ပဲတတ်ပြီးတော့အကျိုးမှန်နေတဲ့တိုက်ပြီးငိမ့်ကြောင်လုပ်မယ်ဆိုကဲတော်ပြီလားမင်းငင်းငင်းဆိုတဲ့ကောင်နေခုဝီနီဆိုတဲ့ကောင်နေဝီနီကိုကောင်းတော့ချက်ပါငါတို့ကជីညိုပါတယ်ချွေငွေလူခံတာမှန်တာပေါ့ရမ်းဆိုချွေငွေလူခံတဲ့ချက်ကောင်းတာပဲလက်ခံပါတယ်ဒါပေမဲ့ချွေငွေလူခံပေမဲ့လည်းသူ့ကိုကျိုးတဲ့မသုံးဘဲနဲ့လောကကိုကျိုးကချက်သုံးနေလေငါတို့ဒါလည်းလက်ခံတယ်ဒါချွေငွေလူခံပြီးကိုအတ္တတွေစုဆောင်တယ်ဒါရုပ်ပါတာပဲနော်ချွေငွေတော့လူမခံဘူးခြံတဲ့ပစ္စည်းလေးပါရဖို့အတွက်ချွေငွေလူမခံဘူးဆိုလည်းဒါရုပ်ပါတာပဲနော်ဒါတွေကိုကမှန်စွာသိပြီးတော့ပါမင်းရဲ့ဓမ္မတွေကိုဖယ်ဆောင်ပြီးတော့နိုင်ငံမှာဖြစ်နေတာကိုကောင်းအောင်လုပ်ပါမင်းတို့အခုသင်္ကန်းလေးကိုဘယ်လိုယုံလဲအဲဒုတိယပတ်တပါးကျင့်နေဒါရီနဲ့တော်လို့တော်လို့လို့ပြီးကိုယ့်ကိုကြီးညူလာအောင်ကိုယ်တိုင်းပြည်မှာဖြစ်နေတဲ့ပြဿနာကိုပညာနဲ့ဘယ်လိုဖြေရှင်းနေတယ်တော့မင်းတို့မကြိုးစားပဲနဲ့မိတ္တရက်ခံများလို့မလုပ်ဘဲနဲ့မင်းတို့လူတစုလေးကွက်ပြီးကောင်းပြီးရောမင်းတို့ကျင့်နေတဲ့ကျင့်နေမင်းတို့လူကြီးညူပြီးရောဆိုပြီးလုပ်နေတာတွေဟာတိုင်းပြည်ကိုအစိတ်ခတ်တာဒါကြောင့်ဘာနဲ့ချောပြောတဲ့စကားတိတ်မှန်လဲနော်ဘာမှမသိတဲ့လူတဲ့နော်အဲအတိမားနော်အတိမားရှိနေတဲ့လူကလောကကိုဒုက္ခပေးရဆိုအဲ့ဒါပဲ။ဒါကြောင့်ငါတို့တိုင်းပြည်သားတွေအကြောင်းကျိုးပေါ်မှာရှိခဲ့မှာကိုလုံးတဲ့လူကကိုယ်စိတ်ကိုချမ်းသာလား။ကိုပြောလိုက်တဲ့ပြောကကိုစိတ်ကိုချမ်းသာလား။ကိုပြုမှုလိုက်တဲ့ပြုမှုကကိုစိတ်အတွက်ချမ်းသာရလား။ရလား။မရဘူးဆိုမလုံးနဲ့။ကိုပြုလိုက်တဲ့ပြုကကိုပေါဝင်ရင်ကိုလောကအတွက်ချမ်းသာဒုက္ခရဆိုလုံး။ကိုလုံးတဲ့လူကကိုတော့ကိုဘဝဆုံးလို့ရမယ်။ကိုကျိုးစီဘဝဆုံးလို့ရမယ်ဆိုတော့ဟိုက်နိုင်ငံချမ်းသာခဲ့မယ်ဆိုရင်ရင်းမယ်။
ယနေ့အခုဆိုကြမလို့မရောက်လိုက်တဲ့အာနာလူတွေကဝါယမကိုအခုနှီးမျိုးစုံနဲ့နှိပ်ဆက်ပြီးတော့တတ်မယ်နော်မင်းပြန်လာခဲ့တိုင်းပြည်အာနာဆုံးလို့မယ်ဆိုရင်ဟဲ့ငါပြန်လာခဲ့တယ်ငါ့ကိုတတ်ဒါတော့အဲ့လောက်ထိကိုပေးရဲငါဘောကိုပေးရဲငါတို့တိုင်းပြည်ကောင်းသွားမယ်ကြိုက်တယ်လို့တတ်ပါနော်ဒီမရယာမှုအာနာဆုံးလို့ပြီးတော့နော်ဒီတာဒီမရယာမှုဆုံးလို့မယ်ဆိုလို့ရှိရင်လုံးဝဆုံးလို့ပြီးဆုံးသွားမယ်မင်းတို့စစ်တပ်အာဏာရလူဆုတ်သွားမယ်မင်းတို့တိုင်းပြည်ကဒုက္ခမပေးဘူးသွားနေနော်ကောင်းမှမုံမြတ်တဲ့တွေတက်ကောင်းပြီမင်းတို့ဒုက္ခမပေးဘူးကစင်နော်ကဲကောင်းစစ်စစ်တိုင်းပြည်ကိုဒုက္ခမပေးနဲ့စစ်မင်းတို့ရရစီးပွားရေးနဲ့နေကဲငါအသက်ကိုပေးပြီးတော့မင်းကြိုက်တယ်လို့တတ်မယ်တတ်ငါတို့တိုင်းပြည်လွတ်မြောက်သွားရင်ငါပေးပြီအဲ့တော့ဆိုလိုတာကကိုယ့်အတွက်ချမ်းသာအောင်လုပ်ရတာမှန်ပေမဲ့လောကအတွက်ဆင်းရဲဒုက္ခရောက်နေရင်ငါတို့ဘဝကိုပေးရတဲ့အရာတွေရှိပါဒါပေမဲ့ငါတို့ယနေ့တိုင်းပြည်သားတွေဘဝကိုပေးခိုင်းနေတာမို့အသက်ကိုပေးခိုင်းနေတာမို့တိုင်းပြည်ရဲ့ထောက်ပံ့ရဲ့ယနေ့သီးရယန္တနာတွေဒီလိုဘွားပေးတက်ပြီးကိုလိုက်ရတာမရှိတော့ဘူး။ကျွန်တို့တခါလေသွားတယ်ဒီချုပ်နေရာတွေမှာဟာဒတော်စစ်တွေပြတ်ထွက်သွား။မျက်လုံးတွေမရှိတော့ဘူး။မေးဦးတွေမရှိတော့ဘူး။ဒါတွေကဘာလို့မတရားမှုခြုံငင်းအောင်လို့တိုင်းပြည်မှာမတရားမှုတွေလွတ်မြောက်အောင်လို့ကြိုးစားအားထုတ်ရင်းနဲ့ဒီကလေးတွေဟာဒီဒုက္ခတွေခံစားရတာမဟုတ်ဘူးလား။လူတိုက်ချင်းလို့တနက်ကင်နေတာမဟုတ်ဘူးလေ။အကြမ်းဖက်နေတာမဟုတ်ဘူးလေ။တိုင်းပြည်ကိုမတရားလုပ်နေလို့ခုခံကာကွယ်တာလေ။ခုခံကာကွယ်ခြင်းဆိုရယ် human right human defenseလူခုခံကာကွယ်ပိုင်ခွင့်ရခုခံနေတာလေဒါဝတီတော်လိုင်းရဲ့မတရားမှုကိုချုပ်ငင်းတော့ဖို့တဲ့ထောက်ပံ့ဖို့တို့ကဝိုင်းဝန်းပြီးတော့မလုပ်ကြဘူးတော့ကိုယ်ကျိုးစီးပွားကိုနှမျောပြီးနေကြမယ်ဆိုရင်အမှန်တရားသိသွားမှာပေါ့ဘုရားရဲ့အကြောင်းတရားကိုပယ်ဖြတ်အကျိုးဆင်းရဲမလို့ရင်အကြောင်းတရားပယ်ဖြတ်ဆိုတဲ့ဓမ္မကိုဘုရားဘာသာလို့អော်နေတာအလကားဖြစ်မှာပေါ့ဘာလို့မှာလို့ပြည်ပထမ်းရုပ်နေမယ်လေကျင့်သုံးမှုပါတဲ့ခါကျတော့နော်အတဏာမြည်ရဲ့အဆက်မပါတဲ့ကြံအမြောက်နေပဲဖြစ်မှာပေါ့ဒါကြောင့်မို့လို့အယောင်ပြနေမလို့ပါနဲ့လောကကြီးထဲမှာစဉ်တို့ခုနေကုန်းချုပ်ပြီးပြောရတယ်နော်အခုကျွန်းမယ်ဟာကျွန်းရွကျွန်းကျွန်းရွကျွန်းပွေးကျွန်းကောက်ကိုမြင်တာနဲ့ဒါကျွန်းအနှစ်သာရှိတယ်ဆိုတာမသိတာဘူးလားသိတာအေးဘရော့အရွက်ဘရော့အပွေးဘရော့အခိုက်အခောက်ကိုကြည့်တာနဲ့အဲမှာဘရော့အနှစ်သာရှိတယ်ဆိုတာတို့မသိတာဘူးလားသိတာတယ်ထင်တာတယ်တဘာဝတွေကရိုးချတယ်အပင်ကိုကြည့်တာနဲ့အနှစ်ရှိအခုဗုဒ္ဓဘာသာလို့ပြောတယ်အကြောင်းအကျိုးစင်းရဲတွေလိုက်အကြောင်းမောက်ပဲတတ်ရဆိုမေတ္တာရက်ခလာတော့မလုပ်ရဲဘူးတိုင်းပြည်ဒီလိုမတရားလုပ်နေတော့ကိုကျောင်းပိတ်ခံပါဆိုတော့ကိုကျောင်းလားကိုချပွေထတာလားတခါတမကြီးလူထတာလားဒီလောက်တော့မလုပ်ရဲဘူးဆိုတော့ပြဘာတောင်ဖို့ရှိတော့မှာတော့မေတ္တာရက်ခဏလေးဒီလောက်လေးပါအားလုံးဝိုင်းပြီးမေတ္တာရက်ခဏမြန်မာလူသားရှိတဲ့ဘာသာရေးဘုန်းကြီးတိုင်းသီလရှင်တွေကဝိုင်းမေတ္တာရက်ခဏလိုက်စမ်းခရစ်ယာန်ဘုန်းကြီးတိုင်းအစ္စလမ်ဘုန်းကြီးတိုင်းဟိန္ဒူဘုန်းကြီးတွေကရက်ခဏလိုက်စမ်းအဲ့ဒါကိုအာနာယုဘကနေအကျိုးစီးပွားပေးတော့အာနာယုကိုကြောက်လို့ဆိုပြီးတော့အာနာယုကစီးပွားကွက်လေးတွေရတယ်သူဘာသာရေးဘုန်းကြီးတွေရနေပြီးတော့အာနာယုနဲ့ပေါင်းပြီးတော့တော့ကြောင်ညာရက်တွေထထထုတ်နေရမင်းတို့ချက်စရာမကောင်းဘူးလားဘာသာရေးဆိုတာတိုင်းပြည်အတွက်ကောင်းအောင်လုပ်တာဆိုဒါကြောင့်မို့လို့တော့အတိမားတို့ဒီစနစ်မားတို့ဒီတိုင်းပြည်ကိုအစိတ်ခတ်နေပါတယ်ဒါကြောင့်အတိမန်အမြင့်မန်ပြည့်အားလုံးတော့တည်သွားကြပါရှင်းတန်နေတဲ့အခိုက်ပါအမှန်တရားကိုသစ္စာတရားကိုမျက်နှိုးပြီးတော့အမှန်တရားကိုကိုးကွယ်ပြီးတော့ကိုယ်လက်ပြာလေးတတ်တော့ငါတို့တိုင်းပြည်အနာဂတ်ကိုကောင်းအောင်လူတံမို့လူသိက္ခာမြင့်အောင်ဘာသာတရားတွေအမှန်တရားကိုစီမီးတစားနဲ့ထွန်းလင်းပြောင်းပြီးတော့ဒီဘာသာရေးဆရာတွေကနိုင်ငံအတွက်ဒီလိုမေတ္တာရက်ခံတာထုတ်ခဲ့မှုတယ်လို့လေးဖြစ်အောင်များလှုပ်ဆောင်ကြမယ်ဆိုရင်ငါတို့နိုင်ငံဟာတကယ်သွေးတိတ်သွားမှာပါတို့အာတိုင်း IBEC တို့လိုတချို့ဝီနီကြောင့်လို့ကြောင်းတော်တော်လေးကိုကိုကိုွယ်ပြီးရောနော်အာနာယူနဲ့ပေါင်းပြီးဂျိုးစီဝါဖြစ်ကိုလူတစုလေးချမ်းသာပြီးရောဆိုပြီးတော့မှနော်အဲ့တော့စိတ်မိနေတဲ့လူတယောက်ကိုအားစေးတိုက်တယ်လို့ငြိမ်းချမ်းရေးအော်နေတယ်မတရားမှုအာဏာမတရားလုပ်နေတဲ့ကောင်တွေမပယ်ပြဘဲနဲ့ငင်းငင်းထားအော်နေတဲ့ကောင်တွေဒါကိုနားလည်ဖို့လိုအပ်ပါဒါအတိမားတွေပါဒါကြောင့်မလို့ကိုသားသမီးပညာတတ်လဲတော့အာဏာယူရဲ့အောက်မှာနေရမဲ့စနစ်တွေဒီကောင်တွေဖန်တီးနေတာကိုနားလည်စမ်းပါဒါကိုအမျိုးဘာသာသားအနာနဲ့ဆိုမျိုးတော့အော်တော်အော်နေလူသားအမြင်လူသားဆိုတဲ့အမြင်မြင်ကြဘုကြောင့်ဆန်းပြောသလိုပဲဒီနေ့ပြောရရင်တော့တော့တကယ်ကိုဘုကြောင့်ဆန်းပြောခဲ့လို့ပဲနိုင်ငံသားဆိုတဲ့စိတ်ကိုမြင်စမ်းပါခင်ဗျာဗုဒ္ဓဘာသာလူမျိုးကြီးလူမျိုးလေးဆိုတာမမြင်စမ်းပါနဲ့ခမရကရင်လူမျိုးကြီးလူမျိုးလေးတွေကချင်လူမျိုးကြီးလူမျိုးကြီးချမ်းလူမျိုးကြီးလူမျိုးလေးတွေမမြင်စမ်းပါနဲ့နိုင်ငံသားဆိုတဲ့အမည်ကိုမြင်စမ်းပါလို့ဒီလိုဥပချုပ်ပြောတဲ့စကားလိုပဲတို့တို့လွတ်လပ်ရေးရစီမှာအားလုံးဘာသာအားလုံးဘာသာမဲအားလုံးပါဝင်ခဲ့တယ်ခမရခုချိန်ကျမှဗုဒ္ဓဘာသာလုပ်ရှင်တယ်ဆိုဘလို့မှမသိတော့ဘူးလို့ဗိုလ်ချုပ်ရဲ့တမမြတ်တဲ့စိတ်ဓာတ်မျိုးထားပြီးတော့တိုင်းပြည်မှာကရင်လူမျိုးစုကလည်းကောင်းကချင်လူမျိုးစုကလည်းကောင်းချမ်းလူမျိုးစုကလည်းကောင်းရခိုင်လူမျိုးစုကလည်းကောင်းငါတို့နိုင်ငံသားဆိုတဲ့အသွေးအမွေးလေးစိတ်ဓာတ်တွေထားစမ်းပါနော်အခုငါတို့နိုင်ငံမှာဒီစစ်တပ်ဟာဒီစစ်တပ်ကိုအသုံးပြုနေကောင်းကြီးအမြဲတမ်းလူမျိုးတိုင်းကိုဒုက္ခပေးနေတာဒါကိုသိစမ်းပါသူ့ရဲ့သူကဗမာလူမျိုးများဆိုလည်းဗမာကိုလည်းရင်းနှီးတပ်ဖြတ်နေတာအရင်တော့အကောင်းချိုးပေးလို့လားဘယ်သူပတ်ဆက်ပေးနေတာတွေ့လို့ဒုက္ခပေးနေအောင်မြင်ပြီးတော့မှဒီပရိယမှုချုပ်ငင်းအောင်ဝိုင်းဝန်းပါဝင်ပြီးတော့အကြောင်းမောက်ကိုပယ်တတ်ကြမယ်ဆိုရင်လက်တွေ့သုံးချဗုဒ္ဓဓမ္မဟာနိုင်ငံအရေးအတွက်တရားမျှတခြင်းလွတ်လပ်ခြင်းဓာတ်လူညီမာခြင်းဆိုတဲ့အကျိုးကျေးဇူးတွေကို
လုံးဝကိုခံစားရမယ်ဆိုတာဒေချာပါပဲလို့တိုင်းပြည်သားဘာသာရေးဆရာအများကိုအထူးပဲတိုက်တွန်းမေတ္တာရက်ခံပါတယ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ရတော်ဘုရားအခုလိုဟောကြားပေးသွားတဲ့အတွက်ကြောင့်ကျေးဇူးများကြီးတင်ပါတယ်အရှင်ဘုရားဒီပြည်တော်တို့ရဲ့တရားပွဲလေးကိုနေဦးတွန်လိုင်းရေးကိုဂုဏ်ပြုသောအဖြစ်လက်သုံးချောင်းထောင်ပြီးတော့ကြွေးကြော်တမ်းနဲ့ရုပ်သိမ်းကျင်ပါတယ်အရှင်ဘုရားမိမိမိသားစုထမင်းအိုးကိုမိမိကိုယ်တိုင်ရိုက်ခွဲပြီးတော့ပြည်သူလူထုနဲ့ပူးပေါင်းလာတဲ့CDN ဝန်သားများအားလုံးမိမိ generation ဒီသားလဲစစ်အာဏာရှင်လက်အောက်မှာနောက်ဆုံး generation ဖြစ်စေရမယ်ဆိုတော့တန်တိတ်တန်ချပြီးနှီးမြုပ်ဆုံးတဲ့တိုက်ပွဲဝင်နေကြတဲ့ generation Z တွေအားလုံးမြေပြင်မှာပြည်သူလူထုရဲ့အသက်အိုးအိမ်စီးစိမ်ကိုကာကွယ်စောင့်ရှောက်ပေးနေကြတဲ့ generation XYZ PDF များအားလုံးရဲ့တိုက်ပွဲဝင်မှုကိုအတိမတ်ပြုလေးစားဂုဏ်ပြုတော်အဖြစ်အရေးတော်ဘုံအောင်ရမည်အရေးတော်ဘုံအောင်ရမည်အရေးတော်ဘုံအောင်ကိုအောင်ရမည်အောင်ရမည်တိုင်းမြတ်တရားဘုရား